အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့ကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတဲ့ England Premier League ရဲ့ပွဲစဉ်နှစ်အကြောင်းကိုပြောပြမှာပါဆိုတော့အခုကျွန်တော်တို့ UK မှာဆိုရင်ညဘက်ဖြစ်နေပါပြီဆိုတော့ညဘက်ဖြစ်ပေမဲ့လည်းစောင်းရသည်မရောက်သေးတဲ့အချိန်နွေရာသီကုန်ကန်ဒီချိန်ဆိုတော့ကျွန်တော်အနေနဲ့ဒီလိုအခြေအနေမျိုးကိုတင်ဆက်ပေးနိုင်ပေမဲ့စောင်းရသည်မှာဆိုတော့ဒီတက်ခက်ခက်တင်ဆက်ရမှာပါဆိုတော့ Premier League ကတော့အချိန်လှမ်းနဲ့စတင်နေပါပြီပွဲစဉ်တက်မှာ Manchester United တို့ Manchester City တို့မပါခဲ့ပေမဲ့ဒီကနေ့ပွဲတွေမှာတော့တင်းကြီးတွေအားလုံးပြန်ဆုံပါဝင်ကြမှာပါဆိုတော့ England Premier League ရဲ့ပွဲစဉ်တက်ပြီးမှာ Arsenal တို့ Chelsea တို့ Newcastle တို့ Everton တို့ဒီလိုအသင်းတွေနိုင်ခဲ့ကြတယ်နောက် Leicester City လည်းခြေစွမ်းပြတယ်ဒုတိယပွဲစဉ်တွေမှာရောဘာတွေဖြစ်မလဲဘယ်ပွဲတွေကရောပြီးသက်စိတ်ဝင်စားကြမလဲပေါ့ဆိုတော့ England Premier League ရဲ့ပွဲစဉ်တွေကိုကြည့်ရင်စနေနေ့ရဲ့အစောဆုံးပွဲအဖြစ် Everton က West Brom နဲ့ Everton ရဲ့အိမ်ကွင်းမှာကန်ရမှာပါ Carlo Ancelotti ရဲ့အသင်းက Tottenham Hotspur ရဲ့ Mourinho ကိုနိုင်ယူထားတာပါဆိုတော့အဲ့ဘက်မှာ Calvin Lewin ခြေစွမ်းပြဂိုးသွင်းနိုင်ခဲ့သလို Tottenham Hotspur ကို Everton ဘယ်လောက်ထိခြေစွမ်းပြကစားလဲAlan တို့ James Rodriguez တို့တစ်ဖက်က Decore တို့ဒီကစားမ3ယောက်ရဲ့ကွင်းလေအားဟာဘယ်လောက်ထိတောင့်တင်းလဲဆိုတော့ကျွန်တော်တို့တွေးခဲ့ပြီးသားပါဆိုတော့ West Brom နေနဲ့အင်ကွဲမှာ Leicester ကိုဂိုးပြတ်ရှုံးခဲ့တဲ့ခြေစွမ်းအရာ Everton ကိုအဝေးကွင်းမှာတောင့်ခံဖို့ခက်ခဲပါတယ် Everton အသင်းနေနဲ့အခုလောလောဆယ်မှာကစားမအင်အားတောင့်တင်းနဲ့ခြေစွမ်းကလည်းဒီနေ့ရာသီမှာဥရောပပြိုင်ပွဲထိဝင်ခွင့်ရဖို့မျှော်လင့်ထားတဲ့အနေထားကြောင့်ဒီပွဲက Everton အတွက်အခွင့်အရေးအများကြီးကောင်းမဲ့ပွဲပါမြန်မာစံတော်ချိန်ညနေ6နာရီမှာကမှာပါစနေနေ့မှာပဲ Leeds United က Fulham နဲ့ကန်ရမယ်ဒီပွဲကည8နာရီခွင့်မှာကမှာပါဟိုတနေ့ကလီဗာပူးနဲ့ကစားခဲ့တဲ့ခြေစွမ်းကိုကြည့်ပြီးတော့ Leeds United ကိုကျွန်တော်တို့အများကြီးမျှော်လင့်လို့ရပါတယ်သူသဖြင့် Marcelo Bielsa ရဲ့ကစားပုံသူ့အသင်းရဲ့ high pressing game up and down လုပ်နိုင်တဲ့ကစားမတွေရဲ့ quality ပြည့်မှုတွေကဒီပွဲကိုလည်းပွဲကြီးပွဲကောင်းဖြစ်နိုင်တာပါသူသဖြင့် Fulham ကလည်းတိုက်စစ်အားတာတဲ့ကစားကွက်နဲ့အတွက်ကြောင့်ခံစစ်မပိတ်တဲ့အသင်းဖြစ်တဲ့ကြောင့်ပွဲကတော့ကြည်ကောင်းမဲ့ပွဲမျိုးပါဒီပွဲကည8နာရီခွဲမှာကမှာပါဒီနေ့ရဲ့နောက်ထပ်ပွဲကောင်းဖြစ်တဲ့ Manchester United နဲ့ Crystal Palace ပွဲပါ Crystal Palace အသင်းကပထမပွဲမှာသူတို့ Southampton ကိုဂိုးမရှိနဲ့နိုင်ထားပေမဲ့ Old Trafford မှာ United ကိုသူတို့အနေနဲ့ဒုက္ခပေးနိုင်ပါမလားကျွန်တော်တို့သိထားတာက Manchester United က Premier League မှာနောက်ဆုံး9ပွဲဆက်ရှုံးပွဲမရှိခဲ့ဘူးဒါပေမဲ့ပြိုင်ပွဲရဲ့မှာတော့သူတို့ Sevilla ကို Chelsea ကိုရှုံးပေမဲ့ Premier League မှာမရှုံးဘူးဒါပေမဲ့ပြီးခဲ့တဲ့ရာသီအိမ်ကွင်းမှာတော့ Crystal Palace ကို2ဂိုးတကုန်းနဲ့ရှုံးပြီးတော့ Palace ရဲ့ကွင်းမှာပြန်နိုင်ထားတယ်ဆိုတော့ဒီနေရာမှာကြည့်မှာက United မှာ Paul Pogba Donny van de Beek နဲ့တစ်ဖက်က Bruno Fernandes 3ယောက်စလုံးကိုတိုက်စစ်အတွဲ3ပါလား interesting ဖြစ်တဲ့အကြောင်းအရာတစ်ခုပေါ့နောက်တစ်ခုကအခု United ရဲ့ကစားပုံ United ရဲ့ခြေစွမ်း social အသင်းပြင်ဆင်နေတဲ့အနေထားအရ Crystal Palace ကိုအသာစီးနဲ့စိတ်ကြိုက်ကစားနိုင်မှာပါဒီနေရာမှာတစ်ခုပဲပြောစရာရှိတာကCrystal Palace လို့ခံစစ်ပိတ်ကစားပြီးတံပြန်တိုက်စစ်ကစားတဲ့အသင်းအနေနဲ့ဘလောက်အတိုင်းတာထိသူတို့အနေနဲ့လှုပ်ဆောင်နိုင်မလဲခြေစွမ်းပိုင်းကရောဘလောက်ထိရှိမလဲဒါအတိုင်းတာတစ်ခုထိသူတို့အနေနဲ့ကြည့်နိုင်တာပါလက်ရှိနေထားရ United ရဲ့ခြေစွမ်းUnited ရဲ့ကစားပုံဟာ Crystal Palace နဲ့ဘလို့မှရှင်နိုင်မှုမရှိပါဘူးဒီပွဲက Old Trafford ကွင်းမှာကန်ပါပါမြန်မာစံတော်ချိန်ည7:00နာရီမှာကန်ပါပါခြေစွမ်းရကြည့်ရင် United အများကြီးအသာရမဲ့ပွဲမျိုးလည်းဖြစ်ပါတယ်ဘာပဲဖြစ်ဖြစ် United အတွက်ဂျားရက်မှာကန်တဲ့ Aston Villa နဲ့ခြေစွမ်းပွဲမှာရှုံးထားတဲ့အတွက်ဒီပွဲမှာသူတို့အနေနဲ့အမှားယွင်းတော့ခံမှာမဟုတ်ဘူးဒီပွဲမှာဂိုးသမား David De Gea လား Dean Henderson လားကတော့ပြည်သက်တွေရင်ခုန်စွာနဲ့စောင့်ကြည့်ရမှာပါနောက်စနေနေ့ရဲ့နောက်ဆုံးပွဲအဖြစ် London Derby ဖြစ် Arsenal က West Ham အသင်းကိုကန်ရမယ်ပထမ London Derby ပွဲမှာဒီ Fulham ကိုဂိုးပြတ်နိုင်တဲ့ Arsenal နဲ့နောက်ထပ် London Derby ကိုကန်ရမှာပါ2015ခုနှစ်မှာအင်ကွင်းမှာ2ဂိုးပြတ်နဲ့ရှုံးခဲ့တဲ့နောက်ပိုင်း West Ham ကို Arsenal ကတောက်လျှောက်နိုင်ခဲ့တာပါအထူးသဖြင့်သူတို့ရဲ့အင်ကွင်းမှာပွဲတိုင်းနိုင်တဲ့တကယ့်ကိုခြေစွမ်းပြထားတဲ့ Arsenal အသင်းနဲ့ Mikel Arteta ရဲ့လက်ထက်မှာ New Look Arsenal အသင်းဖြစ်နေပါပြီခံစစ်ကအစကွင်းလေနောက်တန်းတိုက်စစ်အားလုံးဟာကြစ်လက်မှုရှိတယ်ပို organize ဖြစ်လာတယ်ကစားပုံတွေပိုကောင်းလာတယ်အထူးသဖြင့် Gabriel ခြေစွမ်းပြနိုင်တယ်သူနဲ့တွဲဆက်ကစားမဲ့ကစားမက Rob Holding လား Saliba လားဒီကစားမတွေကြည့်မယ်ဒါအပြင်ကွင်းလယ်မှာ Dani Ceballos ကဝင်ကစားမှာလားဒါမှမဟုတ်ရှင် Mohamed Elneny ကပဲသူ့ရဲ့နေရာကိုဆက်ပြီးထိမ့်သိမ့်မလားဒါတွေအများကြီးရှိတယ်ကျွန်တော်က Arsenal အသင်းဆိုရင်ကျွန်တော်တို့ line ကအရန်မှားရလွဲတယ်ကွင်းလယ်မှာ Nicola Pepe Bukayo Saka တို့လိုကစားမတို့ရဲ့အနေထားတော့မသေးကြဘူးဘာကြောင့်လဲ competition ဖြစ်လာတယ်ဒါဟာအရင်ကောင်းတယ်ပေါ့ညာတောင်ပေါ်မှာလည်းဒီတိုင်းပဲ Cedric လား Bellerin လားဟိုဘက်မှာဘဲချမ်းမှာတော့ Kieran Tierney ကစန်ဒဘက်ကစားမှာလားဒါမှမဟုတ်ရှင် Ainsley Maitland-Niles ပဲကစားမှာလားနေရာတိုင်းမှာ competition ဖြစ်နေတယ် Aubameyang ရဲ့ position ကလွဲရင်ကျန်တဲ့ position တိုင်းဟာ Arsenal အတွက်တော်တော်လေးကိုခံမှ
Kamaya Kade, Gulmagaro, Banlano, the Paka, Wasango Chida Kama, Hudanika, Kazagate, Chidwango Chijin, Totogu, Ayazam Shibuya, Wasama, Bama, Desayam Shibu, Energy Mishivu, Kazabonga, Alodi, Swimmers Yamakamu, Akuyamaka, Miche Antonio Be, Mike Antonia Ye Chizwango, General Jibida, the good old swine in the Loshana, when she be made, London Labimaro, Asnego, La, Nayabu Kadebia, Tibuega, Yaulanta Makama Buego, Masanoji, Netana, Kuma Kamaba, Mike Atadane, Asnet, to let Chine, Count Name, Pomuba. So Super Sunday Maro, Buegam, Pue, Libu Shiba, Itema, Big Boy Bochilo, but Amazon Bue Pianin, Nana, Kuma, Sound, Danga, Totna, Hospane, Kame, Swaga, Kudosama, Pian Shuidama, Info Pound, Patamudi, Kazamari, Comelo, 20, Che, Super Sunday yet to get Shibare, Puesinema, thrown in their sound and go Wikwin Twakayame. Tinetenga, 2 Engwin go Engwin, a pianla, 90 jar at Tiniba. The saw him Tangale, Manabio, Big Nika, Rotam, you, Maja, Bibu. Tottenham Hotspur Hudaniga Evertonic Sabwe Poema. Chance grow through Cray Low and be made through so Matana a piney has spy a tika pianabe. So Sabatinga Kutibuega through to a ye party, but down Lesro, the Gelo da Yadima Samari, Naboe show me so in through to a totally pressure Munane. Tibuega spot to a Jibalo, Tapaka Sam Tanga Lepatama Pue shown Talo, Tibuega nothing to a 50-50 posama. I think G Peter Spartan in Ningedo, Tasi Jana and Nitaba. Now the thing are on Newcastle near Brightama, Tibuega Yakona. Kwema kame yuka seka patama bwe 9 tha do thru ne sei de bai sai ya tat jwa ni de Brighton ko thru ne ne kaung kaung kan nai ma ma Brighton ka le aman pyo Chelsea ne bwa ma tho tu do ka sa yin ne ka ma thru ya de akhun yi de ko atou ma cha nai na ye Chelsea bek ka ya de goal twin kwin ne ka ticket ko quality goal de phit lo pe lai ya da le pa de ba phit phit Newcastle ha St James Park ma ka sa de pwe dai ma thru ka ata si ka sa le shi de pwe ba ai pwe ka nya 9 nai ba taning ko ne ne ye akaung song pwe ka Chelsea ne Liverpool ba Chelsea ကတော့အထမပွဲမှာ Kai Havertz အပါဝင်အဓိကကစားမတွေစုံပြီးဘန်ချီဝဲနဲ့ကစားမထိတ်တန်းကစားမအချို့လွဲချော်ခဲ့လို့အသင်းရဲ့ရတန်ကိုခံမှန်းရခတ်တယ်လီဗာပူးကတော့ဟိုတနေ့ကကစားမအားလုံးနီးပါးပါခဲ့တယ်ဆိုတော့လီဗာပူးအနေနဲ့ကျွန်တော်ပြော Leeds United ပွဲမှာကစားခဲ့တဲ့ခံစစ်အရဆိုရင် Chelsea နဲ့ပွဲမှာလည်းဂိုးပေးရနိုင်တယ်ဒါပေမဲ့ခက်တာကဒီနှစ်သင်းရဲ့လက်ရှိအနေထားကိုကြည့်ရင် Chelsea ကလီဗာပူးကို Premier League မှာမနိုင်တာ 4-5 ပွဲလောက်ရှိပြီအဲ့တစ်ချက်ကလီဗာပူးအတွက်အားသာချက်ဖြစ်နိုင်တယ်လက်ရှိအနေထားရလမ်ပတ်ရဲ့အသင်းရဲ့ဝေးတွေအများကြီးတုံးထားတဲ့သူတို့ရဲ့အသင်းပေါ်ကိုအဓိကအစမ်းသပ်ခံရမယ့်ပွဲပါအိမ်ကွင်းဖြစ်တဲ့ Stamford Bridge မှာကစားမှာဖြစ်လို့ Chelsea ကတော့အားသာချက်အနည်းငယ်ရှိနိုင်ပေမဲ့တစ်ဖက်ကသူတို့နဲ့ကန်ရမယ့်အသင်းက Liverpool ဖြစ်နေတယ်လီဗာပူးကလည်းသူတို့အသင်းသာရတန်မိသွားရင်အိမ်ကွင်းအဝေးကွင်းမရွေးနိုင်အောင်ကန်နိုင်စွမ်းရှိတဲ့အသင်းမျိုးပါတော့ Frank Lampard ရဲ့နီးဗျူဟာ Jurgen Klopp ရဲ့နီးဗျူဟာအပြိုင်ဖို့ရှိတယ်ပြီးတော့မှ Jurgen Klopp ကဘာပြောထားလဲဆိုတော့အင်တာဗျူးတစ်ခုမှာ Chelsea လို့ကျွန်တော်တို့ငွေအများကြီးမသုံးနိုင်ဘူးကျွန်တော်တို့ကလပ်ကတူးပိုင်နိုင်ငံပိုင်မှုတ်တဲ့အတွက်သူတို့ရဲ့ transfer policy တိုင်းမသွားနိုင်ဘူးဆိုပြီးတော့ပြောတဲ့အပေါ်ကို Lampard ကပြန်ပြီးဝေဖန်ထားတဲ့အတွက်သူတို့နှစ်ယောက်က pre-talk မှာနေနည်းနည်းလေးတော့ attention ဖြစ်နေတယ်ဒီကြားထဲမှာပြီးခဲ့တဲ့နှစ်ကရန်ဖြစ်ခဲ့တဲ့ပြဿနာတွေလည်းရှိခဲ့သေးတယ်ဆိုတော့ Lampard ကတော့ဒီပွဲမှာသူလုံးဝအမှားခံမှာမဟုတ်ဘူး Chelsea ဘက်ကလည်းကစားမတွေအသစ်အထူးသဖြင့် Timo Werner ရဲ့ကစားပုံရှဖြစ်တာတွေဟာ Chelsea က Liverpool နောက်ကန်းကိုဒုက္ခပေးနိုင်တယ်လို့ Chelsea ရဲ့ခံစစ်ကလည်းအမှန်တိုင်းပြောရင်အားရစရာမရှိသေးတဲ့အနေအထားမျိုးရှိတယ် Zuma နဲ့ Christensen ပဲထွက်မလားဘယ်သူအပြောင်းလဲလုပ်မလဲThiago Silva ပြန်လာမလားဆိုတာကိုစောင့်ကြည့်ရမယ်လီဗာပူးမှာတော့ပြောင်းလဲတွေများတွေးရမလားပေါ့ဘာဖြစ်ဖြစ်ဒီပွဲကတကယ်ကိုအကျိတ်နဲ့ရှိပြီးပွဲကောင်းတဲ့ပွဲပါဒါ Super Sunday ရဲ့ပွဲဖြစ်ပြီးတော့ည7:00 နာရီမှာကံပါပါတနင်္ဂနွေနေ့ရဲ့နောက်ဆုံးပွဲကိုတော့ Leicester City ကဘန်လီကိုအင်ကွင်းမှာကန်ရမယ် Leicester အတွက်လည်းဒီပွဲကတကယ်ကိုနောက်ထပ်3မှတ်ယူဖို့ကြိုးစားမယ်ပွဲပထမပွဲတုန်းကလည်းသူတို့ဂိုးပြတ်နိုင်ထားတယ်ဒီပွဲသာနိုင်ခဲ့ရင်သူတို့အနေနဲ့2ပွဲအတွင်းမှာသူတို့ကရလက်တော်တော်ကောင်းကောင်းနဲ့ Premier League ကိုဆက်ပြီးဥဆောင်ခွင့်ရနိုင်မယ်အခွင့်အရေးဒီပွဲကတော့ကျွန်တော်တို့ Sunday ရဲ့နောက်ဆုံးပွဲဖြစ်စနစ်ခွဲကံမှာဖြစ်ပါတယ်တနင်္လာနေ့မှာတော့ Aston Villa က Sheffield United နဲ့ကန်ရမယ် Villa အတွက်ဂိုးသမား Emi Martinez ကပွဲထွက်ပါဝင်ခွင့်ရမလားနောက်အသစ်ခေါ်ထားတဲ့တိုက်စစ်မှုတွေကရောပွဲထွက်မလားစောင့်ကြည့်ရမယ်ပွဲပါ Aston Villa ကသူ့ရဲ့အိမ်ပွဲမှာ Sheffield United က Wolves ကိုကစားခဲ့တဲ့ပွဲမှာခြေစွမ်းပိုင်းကအဲ့လောက်ဒီဆူဆူကမရှိဘူးဂိုးသွင်းခွင့်တွေကိုသူတို့အသုံးမချနိုင်တာကြောင့်သူတို့ရှုံးခဲ့တဲ့အနေထားပါဆိုတော့ဒီပွဲကပွဲကြီးပွဲကောင်းဖြစ်ပြီးတော့7:00 နာရီခွဲမှာကန်မယ် Monday မှာတော့ Wolverhampton နဲ့ Manchester Cityပေါ့ဒီပွဲကအမှန်တိုင်းပြောရင်ပြီးခဲ့တဲ့ရာသီတုန်းကဆိုရင်ပြည်သက်တွေလုံးဝမထင်ထားဘဲနဲ့ Wolf က Man City ကို2ပွဲလုံးနိုင်ထားတာဒါပေမဲ့တကယ်တမ်းခြေစွမ်းတဲ့အခါမှာ Man City ကအဲ့2ပွဲလုံးကိုအသာစီးစိတ်ကြိုက်ကစားကြနိုင်ခဲ့ရင်းနဲ့ Wolves ကတံပြန်တိုက်စစ်တွေကိုမထိန်နိုင်တာအခုကျွန်တော်တို့ Wolf သင်းကိုကြည့်ရင် Lyon ကခေါ်ထားတဲ့ Marcel နဲ့တစ်ဖက်က
အတာမာထရိုဒီကပြီးခဲ့နှစ်က wing back နေရာ position ကိုသူတို့နှစ်ယောက်ကအစားထိုးကစားနေရတယ်ဒါဟာ Wolf တဲ့အပြောင်းလဲနေတဲ့အပြောင်းလဲတွေနောက် Wolf မှာကစားမတွေအများကြီးရှိတယ်ကောင်းကောင်း rotate နိုင်သလိုတစ်ဖက်က Man City ကအခု Real Mahrez က COVID ကနေပြန်ကောင်းလာပြီးတော့ training ဆင်းနေပြီးတော့သူ့အနေနဲ့ပါဝင်ဖို့ chance ရှိတယ်ဒါအပြင် Sergio Aguero လည်း fit ဖြစ်မယ်ဆိုပြီးတော့သတင်းတွေမှာတက်တဲ့အခါတကယ်လို့ဒါအဲ့ကစားမတွေပါခဲ့ရင် Man City ရဲ့အတိုင်းတာတော်တော်လေးတောင့်တင်းပါတယ်နောက်ဆုံးကစားခဲ့တဲ့နှစ်ပွဲဆက်နောက်ဆုံး3ပွဲမှာ Wolf က Man City ကိုမရှုံးသေးဘူးပြီးခဲ့တဲ့နှစ်ပွဲလုံးနဲ့နိုင်ထားတဲ့ခြေစွမ်းကြောင့်အားလုံးက Wolf ကိုမျှော်လင့်နိုင်တဲ့အခွင့်အရေးရှိတယ်လို့ဆိုပေမဲ့ချန်ပီယံဟောင်းဖြစ်တဲ့ Man City အနေနဲ့သူတို့ဘယ်လောက်ထိလုံးပြနိုင်လဲပြီးခဲ့တဲ့နှစ်ကရှုံးပွဲတွေအတွက်ဘယ်လို response လုပ်မလဲဆိုတာကိုစောင့်ကြည့်ရမယ်ဒီပွဲက Monday ရဲ့နောက်ဆုံးပွဲဖြစ်ပြီးတော့မြန်မာစံတော်ချိန်1:45မှာကံပါဆိုတော့အခုဒါကအင်္ဂလန် Premier League ရဲ့ပွဲစဉ်နှစ်ပါဆိုတော့ဒီဘယ်လိုပွဲစဉ်1မှာတော့ Mohamed Salah က3ဂိုးသွင်းပြီးတော့ဂိုးအများဆုံးသွင်းထားပါတယ်ဒီကြားထဲမှာ Jamie Vardy လည်း2ဂိုးသွင်းထားပြီးတော့သူတို့ကတော့ top goal scorer ranking မှာဥဆောင်နေကြသူတွေဖြစ်ပါတယ်ပိတ်သက်တွေအနေနဲ့ရောအခုနပွဲစဉ်တွေထဲမှာဘယ်အသင်းနေနိုင်ကြမလဲ Super Sunday ရဲ့အကောင်းဆုံးပွဲဖြစ် Chelsea နဲ့ Liverpool ပွဲကရောဘယ်လိုပုံစံမျိုးထွက်လာနိုင်လဲ Manchester United ရဲ့ပွဲ Arsenal ရဲ့ပွဲ Tottenham Hotspur နဲ့တစ်ဖက်ကဒီစိတ်ဝင်စားစရာပွဲကောင်းတွေအားလုံးပေါ်ဘယ်လိုမျိုးမြင်ကြလဲ Manchester City က Wolf ကိုရောလက်စားချင်နေမှာမလားကိုမတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ